ဒါဆက်ကုမြင့်သေးပါဒါဒီဟာဒီဟာတော်တော်ရှိနေဖြစ်ပါတယ်။ယုံကြည်ချက်ကြောင့်ကျေးကျခံရတူတွေအတွက်တက္ကသိုလ်ပညာဆက်လက်သင်ယူခွင့်ရရည်အသက်မွေးဝမ်းကြောင်းလိုင်စင်ပြန်လည်ထုတ်ပေးရေးစတာတွေနဲ့ပတ်သက်လို့သတင်းစာရှင်းလင်းပွဲကိုရန်ကုန်မြို့ဘောအောင်ကျော်လမ်းနဲ့ဘန်နူလာလမ်းနောက်ကအိုလံပစ်တာဝါမှာ နိုဝင်ဘာလ9ရက်နေ့မနက်7:00နာရီကကျင်းပပြုလုပ်ခဲ့ပါတယ်။ကျွန်တော်ရုပ်ဖြတ်ပြီးတော့ွားရတယ်။တရားသူကြီးကတောင်းတဲ့မသိဘူး။အဲ့ဒီလိုအခြေအနေတွေနဲ့တရားကြီးလောကကြီးမှာအဲ့ဒီလိုပါပဲ။အဖြစ်မရှိဘဲနဲ့လည်းထောင်ချကြပါ။ဘေးနိုင်တဲ့လူတွေပန်းပန်နေကြတယ်။ဒီသတင်းစာရှင်းလင်းပွဲကိုနိုင်ငံရေးအကျဉ်းသားဟောင်းရှိနေတွေဖြစ်ကြတဲ့ဦးအောင်သိန်း ဦးတေးတန်းထောင်ဦးရောဘတ်ဆန်းအောင်ဦးမြင့်ထင်းနဲ့ဦးသေးတို့အပါအဝင်ဒေါက်တာဇော်မြင့်မောင်ဒေါက်တာမြင့်နိုင်တို့လည်းတက်ရောက်လာခဲ့ကြပါတယ်။ဒီနေ့ပတ်သက်ပြီးတော့ကျွန်တော်တို့ဟာဆောင်ရွက်တဲ့ကိစ္စရက်ဒီအာတချို့ထောင်ကြတယ်ထောင်ကြတဲ့လိုင်စင်သိမ်းလားဆိုရင်မသိဘူးဗျ။နော်။တော့ထောင်ကြရွယ်အတွက်လိုင်စင်သိမ်းပါတယ်ဆိုတဲ့အကြောင်းပြချက်တွေလည်းရှိတယ်။အဲ့တော့
ဲ့ညီလုတ်ပေးဖို့ကျွန်တော်တို့ကတောင်းဆိုတယ်။တရင်းသာရှင်လင်းဘွဲကိုတက်ရောက်လာကြတဲ့နိုင်ငံရေးကျင်းသားဟောင်းတွေကလည်းသူတို့ရဲ့လိုင်စင်တွေတင်ခံခဲ့ရပုံတွေပညာဆက်လက်တင်ယူဖို့ကြိုးစားခဲ့တဲ့အပေါ်အကြောင်းတွေကတင်ချရရတဲ့အဖြစ်မျိုးမရှိခဲ့တာတွေနဲ့ပတ်သက်လို့ရှင်းပြပြောဆိုခဲ့ကြပါတယ်။နိုင်ငံရေးယုံကြည်ချက်ကြောင့်အကျဉ်းချခံခဲ့ရပြီးအသက်မိုးဝမ်းကြောင့်လိုင်စင်အသိမ်းခံခဲ့ရတဲ့ရှေ့နေ22ဦးနဲ့ဆရာဝန်9ဦးရှိတယ်လို့သိရပါဗျာ။ညာပေါင်းကယုံများမှာပြန်လည်ဖြစ်ကြပါတယ်။အဲ့ဒီအတွက်ကျွန်တော်တို့ကျောင်းဆက်နဲ့တစ်ရှင်နဲ့ပြန်လည်လော့မြောက်လာတဲ့နိုင်ငံရေးကျင်းသားအောင်းတွေကနေပြီးကျောင်းသူကျောင်းသားတွေကနေပြီးတော့မိမိသက်ဆိုင်ရာတက်ကလေးဒီဒီမှာရှိတဲ့ဘာသာရအလိုက်ကျွန်တော်တို့တက်ခွင့်သွား၆တဲ့အခါမှာအဲ့ဒီလိုတည်တည်သွားသွားရှင်းပြခြင်းမရှိတဲ့အတွက်ခဏလို့စလုံးကမှန်တယ်ဖြစ်တဲ့မီယာနဲ့စာနယ်ဇင်းများကိုကျွန်တော်ကနေပြီးတော့အခုအဲ့ဒီသူတွေကသူတို့ရဲ့အခွင့်အရေးတွေနဲ့ license ပြန်ရဖို့အတွက်ဥပဒေကြောင်းအရရေးသားထားတဲ့စာကိုသမရဦးသိန်းစိန်နှံကိုနိုဝင်ဘာလ၄ရက်နေ့နေ့စွဲနဲ့ပေးပို့ထားတယ်လို့လည်းသိရပါဗျာ။မြန်မာနိုင်ငံမှာ1988ခုနှစ်စစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းယုံကြည်ချက်ကြောင့်ကျဉ်းချခံခဲ့ရတဲ့တက္ကသိုလ်ကျောင်းသားအများစုဟာပညာဆက်လက်သင်ယူခွင့်တွေကိုဆုံးရှုံးခဲ့ကြရသလိုဒီယုံကြည်ချက်ကြောင့်ပဲကျဉ်းချခံခဲ့ရတဲ့ရှေ့နေနဲ့ဆရာဝန်အချို့ဟာလည်းသူတို့ရဲ့အသက်မွေးကြောင်းလိုင်စင်တွေကိုတင်းခံခဲ့ရတာဖြစ်ပါတယ်ခင်ဗျာ။